ငယ်ချင်းများအားလုံးမင်္ဂလာပါဆွေးနွေးအောင်ကြည့် YouTube channel ပြန်ကြိုဆိုပါဒီနေ့ရောက်တော့ချမ်းရင်တော့နေဒီဇင်ဘာညလေးပါဒါလေးလဲဆိုတော့ပြောင်းပြန်တော့ဖြစ်သွားတယ်နော်ဆရာအောင်ကာတွန်းအောင်စရာရဲ့ကြောက်ချက်ကျွန်တော်တို့ကတော့ကြောက်ကြီးလို့ခေါ်တာနော်ကျစ်စလုံးနဲ့ကြောက်ကြီးလို့ခေါ်တာကြောက်ကြီးရဲ့25နှစ်ပြည့်အထိမ်းအမှတ်ထုတ်ဝေထားတဲ့ဘောင်းကျုပ်ကြီးနဲ့ရှယ်ဖတ်မယ်တဝက်ကဖတ်ပြီးသားဒီကြောက်ကြီးနေသူတို့တငယ်ချင်းအဖွဲ့ပေါ့နော်ဟာတို့တငယ်ချင်းအဖွဲ့ရဲဒါဟိုပါဇလန်းရှီလေးဘုတ်ကိုတားတာဆရာအောင်စရာအမှတ်တရအနေနဲ့ပေါ့နော်သူရဲ့25နှစ်ပြည့်မှာပြန်ထုတ်ထားတာဒီကြောက်ကြီးကလုံးနဲ့ကြိုက်တယ်ဒါပေမဲ့တခုကြတော့ဗာလေးဒီ vibe ကိုရအောင်ကျွန်တော်ပြန်ရှာနေတော့စောင်းနေအေးတဲ့အချိန်လေးမှာရှမ်းကောက်ညင်းမွေးလက်ဖက်လေးရဲ့Premier Coffee Milk လေးရဲ့ငွေကြည့်လိုက်ငွေတယ်နော်ကျွန်တော်တို့ရဲ့ဒါမီလီယံနာမဟုတ်တော့နေ့လျာကျွန်တော်ရိုက်လိုက်သေးတယ်မီလီယံနာမဟုတ်တော့လည်းမီလီယံနာလို့နေနီးဆိုတာမီလီယံနာတော့မဟုတ်နေဘူးသူလိုကိုလိုဘဝပဲဒါပေမဲ့စိတ်ထားကိုပြောင်းပြီးတော့ကိုဘဝရဲ့ချိန်နဲ့ဆရာချိန်လေးကိုပြန်ရှာတာပေါ့နော်ဒါလည်းရတယ်နော်အခုဆိုကျွန်တော်ငငယ်ဘဝကိုပြန်သွားမယ်ဘယ်လိုဘဝလဲဆိုကျွန်တော်ကအထကတိမြကြီးနာကနေအဖေတာဝန်ကြတော့မြကြီးနာမြို့ကနေပြောင်းလာပြီးအင်းစိန်မြို့ကိုရောက်တယ်အဖေကအင်းစိန်မှာတာဝန်ကြတယ်နော်အင်းစိန်မှာတာဝန်ကြပြီးကျွန်တော်ဘယ်မှာကြောင်းတက်ရလဲဆိုတော့ကျွန်တော်တဒန်းဟိုမြကြီးနာမြို့ကပြောင်းလာတော့လားမသိဘူးအမကတိဘဟိုဆိုတာဒါဟိုမူလာတန်းကျောင်းထဲမှာနာမည်ကြီးတစ်ကျောင်းပဲပေါ့ဘယ်လိုဟိုလေဒီမူလာတန်းကျောင်းထဲမှာသူနာမည်ကြီးပဲမုတ်တုံလေးလည်းပါတယ်နော်ငယ်တုန်းကစာမေးပွဲနီးတွေမုံလေးခိုးစားပြီးတော့နော်မုံလေးခိုးစားမသိအောင်ခိုးစားပြီးတော့စာကြက်ရတယ်ပေါ့ဟောစာကြက်တာမုံမှလို့ကာတွန်းခိုးဖတ်ရရတာတော်တော်ကိုပြောဖို့ကောင်းတယ်ရင်သိမ့်တုံပေါ့နော်ရင်သိမ့်တုံနေတာဘာလို့လဲဆိုတော့အဖေကဘယ်ချက်လာတီးမလဲအမေကဘယ်ချက်လာအောင်တီးမလဲဆိုပြီးတော့မှရင်သိမ့်နေပဲစာကြက်ရင်းနဲ့ပိုလည်းဖတ်လို့ကောင်းတယ်စာလုံးလေးတစ်လုံးကစာစာဖတ်ဒီစာမေးပွဲတွင်းမှာဆိုတော့လာမပြောနဲ့ရိုးဆိုရင်လည်းကျွန်တော်ဘော်တာတယောက်ဆိုဟိအောင်နဲ့ဂျပန်ကြီးကျွန်တော်နာမည်ဂျပန်ကြီးလို့ခေါ်တာဂျပန်ကြီးကငါဆိုလို့ရှိရင်လည်းအိမ်နောက်ဖေးမှာအဖေလည်းမလိုက်ဘူးအမေလည်းမလိုက်တဲ့ဂျကာနီယာငါရတာဘယ်မှာလဲဟိအောင်ရင်လောက်စမ်းမအောင်ဆိုတော့တကယ်ချင်းဖိုးစော်တကယ်ချင်းအိမ်သားထဲမှာအမလေးဟိအောင်လည်းဟုတ်တယ်လေအိမ်သားထဲမှာသူတို့ရန်မိသားစုလည်းနေတာ哦အိမ်သားထဲမှာဆိုမှ AC ပဲလေအဖေလည်းငါ့ကိုမေးနေအမေလည်းငါ့ကိုမေးနေတဲ့အချိန်မှာငါ AC ဖတ်တာဆိုတော့မင်းမဖတ်နိုင်တယ်မမှုခေါင်းနေမမှုလားဆိုမိုးပါဦးတဲ့အနံလေးရွှေနဲ့အနံလေးကတဲပြီးတကယ်ရှိရတယ်နော်တကယ် talented ဖြစ်တယ်လို့ပြောအောင်လို့ဆိုဟာအညံရှိတာနော်သူ့ဘဝအမှန်ကယ်တော့ဘယ်သူကတော့ဒီအနတ်တက်မကောင်းတဲ့ဒီနေရာမှာနေကြမှာနော်ဒါပေမဲ့ဒီကောင်နေနိုင်တယ်ဆိုတော့သူကကျွန်တော်ပြလိုက်တာဒါမှမဟုတ်ဒီကောင်မတန်ထုတ်ထီစလို့ပြောအောင်ရောင်ရဲတိတ်နေတယ်နော်ရောင်ရဲတိတ်နေလားအပြင်းကြီးရတော့မသိဒီကောင်တော့အဲ့လိုပဲမျိုးဟိုခိုးဖတ်ဒီကိုပဲထားပါတော့နော်မုံလေးဖောက်လိုက်မယ်ကြောက်ကြီးကြောင်ပြောပြီးတော့ကြောက်ကြီးဆရာအောင်စင်ရဆောင်ပြီးတော့အခုဆရာအောင်စင်ရတော့ဒီကြောက်ကြီးလို့ဇွဲစုံကြောက်ချက်တို့ကကြတော့အခုအသက်20အစိတ်လောက်ရှိတဲ့ကလေးတွေဖြစ်မလားကျွန်တော်တို့ကကြောက်ကြီးကိုသိရကျွန်တော်တို့အသက်က40ကျော်ဆိုတော့40ကျော်တော်တော်ကျော်ဆိုတော့ကျွန်တော်တို့နည်းနည်း high နေပြီကြောက်ကြီးလို့ပြောချင်တယ်ဒါပေမဲ့ဖတ်တယ်နော်ချို့ကောင်လေသူတကယ်ကြီးအုပ်စုတွေလို့စွန်သားကန်းလေးတွေတန်တယောက်သဘောထားလေးတွေအဲ့လိုပေါ့နော်ဟိုကြောက်ချက်ကတော့စကားရမ်းတက်တယ်လေခေတ်စကားတွေပါဘယ်လိုပဲဆိုတော့ rap လိုမျိုးပြောတာအဲ့လိုပေါ့နော်အလောတက်ဒီဘာညာအဲ့လိုပြောတာလေးတွေချို့ကောင်းတယ်အဲ့ဒါ live ဖတ်တာပဲအဲ့ဆိုရင်ကျေးလေးမှာခြံတယ်မြက်ဖတ်တာဟုတ်အဲ့ဒီမှာဆရာတာရပါချီကောက်တို့ကြောက်ချက်တို့လည်းမြက်ဖတ်တယ်အရင်မှာတူတူမတွေကရှိတော့အမြဲစာဖတ်ကြတယ်ပေါ့ဆိုပါတော့အဲ့ဒါနဲ့ဟိုလဲသွားပြန်ပြီကျွန်တော်လည်းနည်းနည်းအာလူကခက်များဆိုကာတွန်းကြောင်းပြောရမယ်ဆိုတက်ကြွလာဒါမှမဟုတ်ကာတွန်းကြောင်းလာပြောစမ်းမှာငါပြောပြမယ်ဘာလို့ဆိုတော့နေကာတွန်းဆွဲရမ်းတော်လာဆိုဆွဲတာတော်တာမဟုတ်ဘူးငါဟာဘယ်လိုကာတွန်းကိုဘဝနဲ့ရှင်းပြီးတော့ဖတ်ခဲ့တာလေဆိုတော့နော်ပြောပြချင်တာအပိုင်း1 2 3 4 5ဇောက်ရှောင်းကျွန်တော်ကတော့ကိုဘဝကာတွန်းပဲပေါ့ဒါမှနေရင်းလည်းပဲမင်းရဲ့ရုပ်ကကြည့်လိုက်တယ်ဂျပန်ကြီးနဲ့တက်ကူရောက်တဲ့ရန်နိုင်လို့ခေါ်တာပေါ့နော်ရန်နိုင်မင်းရဲ့ကိုကြည့်တယ်မင်းရဲ့ကကာတွန်းရုပ်အဲ့လိုcaricature ဆွဲရင်လွယ်တယ်လို့ကောင်ဆရာတောက်ကပြောသေးတယ်မင်းဟိုမျက်နှာပဲ caricature ဆွဲရင်မင်းမျက်နှာလွယ်တယ်ဆိုတော့ဆရာရေးဆွဲပေးပါလားပေါ့နော်အဲဒီလိုပျော်တယ်ကောင်တွန်းကြောင်းပြောနေရင်ထဲမှာပြောလာပေါ့ပါလာနော် stress တွေတော့တူကိုရှိကြတယ် stress တွေရောသွားရောနော်အဲ့ဒါနဲ့ဘယ်ရောက်သွားလဲအဲ့မှာ
မြကြီးနားမြို့မှာကျတော့စာမဖတ်တတ်သေးဘူးဘာလို့သူငယ်တန်းဆိုတော့မကျွမ်းနေတန်းတက်ရင်တန်းနဲ့အဖေကပြောင်းတာလေအင်းစိန်မျိုးပြောင်းတာဆိုတန်းလောက်ကျတော့စာသွားပြီ9နှစ်ခွဲ6နှစ်ခွဲ9နှစ်လောက်ရှိမလား6ခွဲ9ဆိုစာနည်းနည်းသွားတယ်ဆိုတော့ကျွန်တော်တို့တော့ entertainment စာအုပ်ဖတ်ဆရာပဲရှိတာဆိုတော့နော်အဲ့တော့လုံးဝသူငယ်တန်းတန်းရဲ့ vibe လေးနဲ့ဟောဒီမှာအုံတော့ဝေဖာရလာတယ်ဟုတ်တယ်ဒီကောင်းတာဘူးလီကောင်းတာအဲ့ဒါကျွန်တော်တို့ကသူငယ်တန်းဆိုပါတော့အမကတက်ဘဟိုမှာတက်တယ်အဲကြောင်းသွားတယ်အဲ့လိုပေါ့တကယ်ချင်းအစ်စ်တွေနဲ့ပေါ့လေဟိုကချင်းပြည်နယ်မှာတော့တကယ်ချင်းနဲ့နေခဲ့တာပေါ့လေဒီမှာလည်းသူတကယ်ကျန်းတော့ရတာအကြောင်းတက်တာပြင်းတာပေါ့နော်ဒီခါကျတော့ကလေးတော်ကတော့ရှိခဲ့တယ်ဒါတွေကတော့လည်းအလင်းတင်တော့လည်းပြောသေးတာပေါ့ရည်စရာတွေလည်းကြုံသေးတာပေါ့နော်ကျောင်းတင်နေမြေတက်မှာဆိုတော့နဲကြရက်ထားခဲ့ရရှိတယ်ဗျမ်းမတာတွေဖြစ်ခဲ့သေးတယ်ပေါ့အဲကာတွန်းကျောင်းလေးပြန်ဆိုင်လမ်းထိပ်မှာကကောင်းကျင်တော့ကျွန်တော်တို့နေတာဒီအဖေရဲ့အစိုးရရုံးဌာနဝင်းထဲမှာ1လမ်း2လမ်း3လမ်း4လမ်းကျွန်တော်တို့က4လမ်းနောက်ဆုံးမျိုးနောက်မှာဘာကြီးပဲရှိတယ်ဆိုတော့အချင်းဦးစီးဝင်းကြီးရှိတယ်အဲ့လိုအမျိုးတွေနေတာပေါ့နော်နည်းဝုန်းလိုက်အချင်းဦးစီးဝင်းရှိတယ်ပေါ့အဲ့ဒါကျွန်တော်တို့ကလမ်းထိပ်မှာရတဲ့ပတ်စံတွေနဲ့အမေကတော့တခါလေးမဟုတ်စနေတူးနေဆိုရင်ဟိုကတူရှင်တွေကမတက်အောင်ကျွန်တော်တူရှင်တွေရမ်းမများစနေတူးနေဆိုရင်ကျွန်တော်တို့ဘာလုပ်လဲအမေကိုမိုးတောင်းပြီးတော့အဲ့လိုပါတကယ်ချင်းနဲ့သွားဆော့ပြီးလို့ရှိရင်တော့နေ့လည်ပြင်တေးပြန်အိတ်ကြတယ်ပေါင်းတင်တာအိတ်တယ်ပါအဲ့ဆိုကျွန်တော်စောင်းလေးတော့ငှားတယ်ကျွန်တော်ပထမဆုံးငှားပြစ်တယ်သူကလည်းတန်းနဲ့ကျွန်တော်မှတ်မိတာနော်ဘယ်သူပထမဆုံးတော့မသိတော့တစ်ကဆရာကတော့မြင့်ဆိုရင်ဒီလုံးချစ်ဖို့ကောင်းတယ်ဆိုဗလာလေးနဲ့ဗလာလေးရဲ့ဟိုဒီဆိုပြီးဒီနာမှာရှင်ဘက်မှာဒီဆိုတဲ့မြန်မာအပြဒီလို့ပါဟိုအဝါလေးနဲ့စူပါမန်အသေးစားလေးပေါ့ခလေးစူပါမန်လေးစူပါမန်ဝတ်စားလို့ပြောင်ပြောင်လေးပေါ့မျက်နှာလေးကဒီလုံးသပင်းကဝင်းမှုကေလို့မောင်းအမောင်လေးနဲ့ချစ်ဖို့ကောင်းတယ်ဆွဲတတ်တယ်နော်နှုံးပုံပြန်ဆွဲရင်ဒီလုံးပုံပြန်ဆွဲလို့မျက်နှာလေးကချစ်စရာလေးဒီလုံးဆရာကတော့မြင့်ဆွေမျိုးမှတ်မိတယ်နော်ဒီလုံးရဲ့မောင်စုပါ2ယောက်ရှိတယ်အဲ့ဒီလုံးနဲ့မောင်ကတော့မောင်စုပါကျွန်တော်အမြင်တော့ဝယ်ဖတ်ဘယ်ငါဖတ်ပြီးတော့ခါလေးလုံးချပြီးတော့အရိုက်ခံရလဲရှိတယ်ပေါ့နော်ကတော့လောကမှာဒီလိုမျိုးတော့ကလေးတဲ့ကြုံတတ်ပါတယ်ဘာလို့ကိုတော့သွားငှားတယ်ခါလေးလဲအဲ့လိုပေါ့တကယ်ချင်းလက်လွှဲပြီးတော့ငှားရင်းတယ်တခါလေးလဲအပ်ပြီးသလိုမှတ်ပြီးသလိုဖြစ်ခဲ့တယ်ပေါ့နော်ဟိုမမှတ်ဆောင်ဖြစ်တာမဟုတ်ဘူးအပ်ပြီးလားမှတ်ပြီးတော့တကယ်ချင်းလက်လွှဲပြီးအပ်ကြတာဆိုတော့နင်ကငါဆောင်အပ်ပြီး9နှစ်ဆောင်အပ်ပြီးဆိုပြီးတော့ဆိုင်ကတော့ကိုဝင်တဲ့ကလေးပဲသိနေမယ်တခါကြောက်လဲလွှဲတာလေးရှိလို့အတီးခံခဲ့ရတယ်ရှိပါလေဒါလေးကတော့နော်အမတ်တရားလေးပေါ့အမေကတီးတာနင်ကိုဆောင်ကိုငှားတော့ဖတ်တယ်ပြန်အပ်တတ်ဘူးလားဆိုပြီးတော့အမေတခါလေးနဲ့ရောရတာရှိတယ်ပေါ့နော်အဲ့ဒါနဲ့တော့ဒီလုံးဖြစ်တဲ့မောင်စုပါဖတ်တယ်မောင်စုပါဖတ်တယ်နောက်ကတဆင့်ဆိုဆရာကတော့မောင်ရဲ့ဈေးကွက်ရုပ်စုံနော်ဒါကျွန်တော်တို့အသက်40ကျော်တန်းနေရကောင်းကြီးကိုမိခဲ့မှာပါနော်စာပေတဲ့ဈေးကွက်ရုပ်စုံပါဆုံးပါတယ်ဆရာကတော့ပိုးဆောင်ရဲ့မောင်ကိုပူစီဆိုကျွန်တော်တို့ရမ်းပဲရင်းနေတဲ့မှာဆွဲနေကြိုက်ပါနော်ဖိုးတဲ့ကျန်တကယ်ချင်းနဲ့သူကကျောင်းသားလေးပေါ့ကျောင်းသားရင်းနဲ့မှာခိုးမှုလူရမ်းမှုလူတန်းမှုပေါ့အပူကြီးတစ်ခုပေါ်ရဲ့ကိုပူစီကဖတ်ဆိုဖိုးတဲ့ကျန်ပြောင်းတော့သူငယ်ချင်းကမသိဘူးသူငယ်ချင်းကပြုတ်ပြဲပြောလို့ပေါ့နော်ဟာဘာလဲကြည့်တဲ့အချိန်မှာပဲကိုစီမောင်ဖိုးတဲ့ကျန်ပြောင်းသွားသူတို့မသိဘူးဖိုးတဲ့ကျန်မောင်စုပါကိုပူစီဖြစ်နေသူရဲ့ကျောင်းလက်သေးနဲ့ဒီဟိုစားပါတိတ်ပံကျိုးပြော်လေးနဲ့တော့အိမ်နိုင်ငံဖတ်ဆိုကုတ်တက်ပြီးတော့သူကရန်သူတိုက်ခိုက်ပြီးတော့အောင်မြင်ပြီးမှသတင်းဌာနတွေကိုပူစီကဲသွားပြီဆိုကိုပူစီဆိုကလေးတွေရောလူကြီးတော်ဝိုင်းပြီးကိုပူစီကိုချစ်တဲ့အချိန်မှာဘာဖြစ်သွားလဲဆိုတော့တကယ်ချင်းနောက်လေးတွေလည်းပေါ့မှာဖိုးတဲ့ကြံဟိုကြီးကြောင်ကြီးလေးဟင်းအောင်ဖိုးတဲ့ကြံပင်ပါရီလုံနေတာလေမတို့မောင်တို့ကခုနကလည်းမှလူတယောက်ကဘန်ကိုဓမြတိုက်တာလားတခိုးကြီးတယောက်ကိုလားကိုပူစီဖမ်းပြသွားတော့ကွာခေါင်းမိုးပေါ်မှာတကယ်ကြောင်လေးတိုင်းပဲကွာချို့ကောင်းလိုက်တာကြည့်လို့ကောင်းမကောင်းဆရာကြီးဆိုပြီးတော့သူတို့တကယ်ချင်းတွေကပြောတဲ့ခါမှာကိုဖိုးသက်ချင်အဲ့လိုပေါ့နော်မျိုးလုံးလေးပြူစားနေဟုတ်လားဘာလဲတွေ့ဖို့ချင်းလိုက်တာကွာဆိုပြီးဒါကာတွန်းဆရာရဲ့ train ပေါ့နော်ကျွန်တော်တို့ကတော့အားမရဘူးသိရလားဒီကောင်လေးညံ့လာရင်လားဒါမသိဘူးလားအဲ့ဒါဖိုးသက်ချင်ဆိုကိုပူစီပဲဆိုပြီးကိုစီတကယ်ချင်းညံ့လာရင်လားဆိုကျွန်တော်တို့ကဒီလိုမျိုးပေါ့နော်အားမရနဲ့ပုံစံနဲ့ကျွန်တော်တို့ကဖြစ်ခဲ့ကြရတယ်ပေါ့နော်ဒါဒီအဲ့မှာကာတွန်းလေးတွေဖတ်ပြီးတော့ entertainment လုပ်ရတယ်ပေါ့အိမ်မှာဆိုရင် TV မရှိသေးဘူးလမ်းထိပ်ကအန်တီတို့အိမ်မှာ
အဖြစ်တကယ်ချင်းအိမ်မှာ TV တစ်လုံးရှိတယ်အဖြူမဲတစ်လုံးပဲရှိတယ်ကျွန်တော်တို့တလန်းပေါ့နော်ရှေ့လန်းနေတော့ရှိကြလားမသိဘူးတလန်းကျော်ကတော့ကာလာ TV ရှိတဲ့အန်ကယ်တွေအိမ်တော့ရှိတယ်နော်ခါလီလည်းဖေးပိုင်းနဲ့တော့ကြည့်တယ်ပေါ့အဲ့ဒါကျွန်တော်တစ်တန်းနှစ်တန်းအသက်6နှစ်9နှစ်ရွယ်ကျွန်တော်ရဲ့ဘဝပထမဆုံးမှာတော့ရှင်ထဲမှာဆွမ်းမိုးလွှမ်းမိုးလာတဲ့ဒီလုံးနဲ့မောင်စုပါတော့ဇီကွက်ကတော့နော်ဇီကွက်ပါတယ်ကတော့မောင်ဆရာမောင်ယူတီဆရာလည်းတတိချင်းချာရှိပါသေးတယ်နော်ဇီကွက်ကတော့ရုပ်ပြတဲ့ဇက်ကောင်တွေပေါ့နော်ကတော့တန်းကျွယ်လို့အကြောင်းလေးလည်းဆက်ပြီးတော့ပြောပြစီဒီချင်းများအားပေးပါအောင်နော်အားပေးမှလည်းကျွန်တော်ပြောရတာအားရှိလို့ပါဒီလိုများနေပါတယ်ဒီတစ်ခါအပိုင်းနှစ်လေးမှာဗာလေးလာမယ်ဆိုတော့မြန်စာတွပီလို့ねကျွန်တော်စတွေ့ပြီပေါ့နော်မြန်စာတွပီလို့ねစတွေ့တဲ့အကြောင်းကာတွန်းမိုင်းပြီလို့ねစတွေ့တဲ့အကြောင်းတမိန်ပေါ်သူကြီးနဲ့တွေ့တဲ့အကြောင်းအာတာလို့မျိုးဆိုင်နဲ့တွေ့တဲ့အကြောင်းလေးနောက်ပြန်နံပါတ်4ကကြတော့နံပါတ်4မှာကျတော့ကျွန်တော်တို့ဟိုရောက်လာပြီနော်ယာမလက္ခဏာရုပ်ပြလေးဖတ်တတ်လာပြီချစ်စံလန်းလေးပါလာတယ်နော်ဘယ်လိုကောင်းမှကောင်းရင်ခုံလို့ကောင်းမှကောင်းကျေးဇူးများတင်ပါတယ်အားပေးပါအောင် like တွေ subscribe တွေပေးပါအောင်ကျေးဇူးများတင်ပါတယ်ဆက်ပြောမယ်နော်